နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းစက်တင်ဘာလ25ရက်ဘုရားသခင်၏မေတ္တာတော်အားယုံကြည်ခြင်းဘုရားသခင်သည်ငါတို့ကိုချစ်တော်မူခြင်းမေတ္တာတော်ကိုငါတို့သည်သိ၍ယုံကြည်ကြ၏ဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ချစ်ချင်းမေတ္တာ၌တည်သောသူသည်ဘုရားသခင်၌တည်၏ဘုရားသခင်သည်လည်းထိုသူ၌တည်တော်မူ၏တိယောအခန်းကြီး၄အငယ်၁၆တမန်ကျမ်းစာတစ်ခုလုံးတွင်အကြီးမြတ်ဆုံးအမှန်တရားမှာဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်သည့်အကြောင်းပြင်ဖြစ်သည်၎င်းအားအတိုင်းအတာအပြည့်ဖြင့်နားလည်ထားခြင်းသည်ခရိယန်တဦးအနေဖြင့်သင်အားအရာအလုံးကိုလွတ်လပ်စွာခံစားစေနိုင်မည်ဖြစ်သည်သို့သောဘုရားသခင်သည်သင်အားချစ်ကြောင်းတင်လက်ခံရပေမည်သင်မိသားစုတွင်တင်သည်ချစ်ချင်းမေတ္တာအားတွေ့ကြုံပြီးကြည်ပြင်းလာရပါကဤအရာသည်တင့်အတွက်ခက်ခဲမည်မဟုတ်ပါသို့သောတင်သည်အစောပိုင်းနှစ်များတွင်ချစ်ချင်းမေတ္တာလစ်ဟာခဲ့လျင်ဤအမှန်တရားကိုလက်ခံနိုင်ရန်ခဲရင်ပေမည်ဖျားသခင်တင့်အားချစ်သည်တင်သည်သူ၏ချစ်ချင်းမေတ္တာနှင့်ထိုက်တန်၍မဟုတ်ဘဲကိုရော၏တဘာဝကပင်ချစ်ချင်းမေတ္တာဖြစ်နေသည့်အတွက်ကြောင့်ပင်ဖြစ်သည်တင်နှင့်အမြဲပတ်သက်နေရန်ကိုရော၏နိလမ်းမှာချစ်ချင်းမေတ္တာတစ်ခုသာဖြစ်သည်တင့်အပေါ်ထားသည့်သူ၏မေတ္တာသည်တင့်အားဘေးအရာမျှမလျော့ပါစေနိုင်သည့်ရှိရင်ဆွဲအဖို့တန်တစ်ခုပေးသည်ဖျားသခင်သည်တင့်အားချစ်သည်ဟူသည့်အမှန်တရားကိုတင်လက်မခံပါကကိုရောနှင့်ပတ်သက်ရန်တင်ကန့်သက်ထားလိမ့်မည်ဖြစ်သည်သူသည်တင့်အားဆုံးမတွင်တင်သောအခါ၎င်းအားသူ၏ချစ်ချင်းမေတ္တာကိုဖော်ပြခြင်းဖြင့်တင်လက်ခံလိမ့်မည်မဟုတ်ပါ။ယင်းအစားတင်သည်ကိုရောအားသဘောမကျဖြစ်မည်ဖြစ်သည်။တင်အတွက်ကိုရော၏အကောင်းဆုံးထက်နည်းသည့်တောင်းဆိုချက်ကိုဖျားသခင်မှငင်းပယ်သောအခါကိုရောမှတင်အားဂရုမစိုက်ဟုတင်ကောက်ချက်ချပေးလိမ့်မည်။တင်အတွက်ဖျားသခင်၏မေတ္တာတော်ကိုရှင်းလင်းစွာနားလည်သဘောပေါက်ပြီးလက်ခံထားခြင်းမရှိပါကကိုယ်တော်နှင့်တင့်အသက်တာ၌ကိုယ်တော်လုဆောင်ပေးခြင်းသည့်အရာများကိုတင်စဉ်းစားမရဖြစ်နေပြီးဖျားသခင်၏မေတ္တာတော်အားတင်လက်ခံပါကတင်သည်ဖျားသခင်ထံပြန်လှည့်၍ချစ်လာသည်သာမကတခြားသူများကိုပင်ပြန်ချစ်နိုင်မည်ဖြစ်သည်တိယောအခန်းကြီး၄အငယ်၁၉ကိုဖျားသခင်တင့်အားအလွန်ချစ်ကြောင်းသိခြင်းမှရရှိလာသည့်လေးနက်တော်ပျော်ရွှင်မှုနှင့်လုံခြုံမှုအားတင်ခံစားရပါသလားတင့်အပေါ်ဘုရားသခင်၏ချစ်ချင်းမေတ္တာကိုစိတ်ချယုံကြည်ခြင်းဖြင့်တင့်အပေါ်သို့နေ့စဉ်တွန်းလောင်းပေးသောဘုရားသခင်၏ချစ်ချင်းမေတ္တာများစွာကိုခံစားစေနိုင်ပါသည်